self-service the supermarket နော် self-service ကတော့ကိုယ့်အကိုပြီးတော့လောက်ရတာလေကိုယ့်အကိုဝဲကိုယ့်အကိုပဲဈေးပတ်စံပေးအဲ့လိုမျိုးလုပ်ရတယ်နောက်ပြီးတော့ supermarket တွေအကြောင်း so you need to listen to the my explanation and read the passage and do the exercise ရှင်းပြတာကိုနားထောင်ပြီးတော့မှဒီစာပိုက်ကိုပြန်ဖတ်ပြီးတော့လေ့ကျင့်ခန်းပြန်လုပ် during the last few years နော်နောက်ဆုံးနှစ်အနည်းငယ်မှာဆိုရင် there has been an enormous increase in number of shops အဲ့ဒီကမှာ stores and supermarkets which provide facilities for self-service သိနော်လွန်ခဲ့တဲ့နှစ်အနည်းငယ်တွင်မှာအဲ့ဆိုင်များစွာပေါ်လာတဲ့ store တွေပေါ်လာတဲ့ supermarket တွေပေါ်လာတဲ့အဲ့ဒီ supermarket တွေအဲ့ဆိုင်တွေအားဆိုရင်ကိုယ့်အကိုပဲနော်လောက်ကင်တဲ့ပုံစံမျိုးဖြစ်အောင်နော်အစီအစဉ်တွေပြုလုပ်ပေးတာလေပေးထားကြတယ် Their general purpose is to product goods of every description attractively and hygienically and in perfect condition သူတို့ရဲ့အဓိပ္ပာယ်ရည်ရွယ်ချက်တော့ပါလို့တော့ဒီပစ္စည်းတွေကိုမှနော်သူနှစ်လိုဝယ်ကောင်းဆွဲဆောင်မှုကောင်းတန့်ရှင်းစွာနောက်ပြီးတော့ပြည့်ဝပေးနိုင်မှုဖြစ်တယ် so that ဒါကြောင့်မလို့အဲ့လိုပြန် the customer can serve herself customer တွေဝယ်တဲ့လူပြသူ့အလုပ်လုပ်နိုင်တယ် and then pay for the goods with a minimum of delay အဲ့ဒါနဲ့ပတ်သက်လို့လည်းပဲနော်နှောင့်နှေးမှုအနည်းဆုံးနဲ့ဒီကုန်ငွေနော်အဲ့ဝယ်တဲ့ပစ္စည်းတဲ့ငွေကိုပေးနိုင်တယ် The organizer of the sales service store had their difficulties အဲ့တော့အဲ့ဒီမှာနော်ဒီလို sales service လုပ်တဲ့ဒီ store တွေမှာဆိုရင်နော်သူတို့ကအခက်အခဲတွေရှိရတယ် They must display great number of goods in minimum space without covering up anything သူတို့ကတော့ဗာလဲဆိုတော့ဒီအချိန်နော်ဒီနေရာနည်းနဲ့ဘာမှဖုံးအုပ်တာမပါဘဲနဲ့နော်ပစ္စည်းများစွာကိုပြသဖို့လိုတယ် They must deal with the perishables foodstuff require different range of temperature အဲ့ဒီမှာလည်းပဲအပူချိန်အမျိုးမျိုးနဲ့နော်လိုအပ်တဲ့နော်အဲ့မှာနော် perishable foodstuff ဆိုတာအမှန်တန်ပျက်စီးလွယ်တဲ့ဒီအစားအစာတွေပေါ့လေအဲ့ဒါမျိုးတွေလည်းစီစဉ်လုပ်ပေးရမှာဖြစ်တယ် They must arrange a speedy flow of customer past the cash register without over testing the operator အဲ့တော့ဒီ operator ကိုမှသိပြီးတော့လည်းမထွားမိုးပဲနဲ့ဒီကနော်အဲ့ဒီမှာဈေးဝယ်တဲ့လူတွေကနော်မြန်ဆန်ပေါ့လေမြန်ဆန်ဒီငွေပေးလို့ရအောင်လည်းပဲစီစဉ်ဖို့လိုတယ် For the purpose of the display ပြသဖို့တော့လိုအပ်တဲ့အချက်ကြောင့် many devices are used as such a long length of the adjustable shell to take the various side of the pack အဲ့မှာချိန်ဆနိုင်တဲ့เนาะအပြောင်းလဲပြုနိုင်တဲ့ဒီ shell တွေပေါ့လေစင်တွေကိုအရှည်လားတဲ့ရှိတဲ့စင်တွေကိုမှအသုံးပြုတယ်to take the various side of pack ကအရွယ်များဟိုသုံးဖို့လိုတယ် rotating circular shell အလဲပတ်နေတဲ့အလဲเนาะဒီလိုလဲနေတဲ့ဒီ share တွေလည်းသုံးတယ်စင်တွေလည်းသုံးတယ် island or display stand အဲ့မှာ display stand တွေလည်းသုံးတယ်ပြသဖို့လည်း red or ကျုဖို့เนาะအဲ့ဒီမှာ red for ကျုဖို့ဆိုတာဆိုရင်ဒီကျုနဲ့လှုပ်ထားတဲ့เนาะအဲ့အစားအစာတွေကိုလည်းပဲသိမ်းဖို့အတွက်နေရာတွေပေးတယ် and multi tire mobile store အဲ့မှာဟိုစီစဉ်ထားတဲ့ဆက်ဝယ်ထားတဲ့ဒီရွေ့ရှားနိုင်တဲ့ store တွေလည်းသုံးတယ် Parisware Foodstuff and quick frozen fruit အဲ့တော့နော်ချက်ချင်းပြုပြင်ပြောင်းလဲသွားတဲ့အခြေအနေပြောင်းလဲသွားနိုင်တဲ့အစားအစာတွေနဲ့နောက်ပြီးတော့မြန်ထပ်ပြီးတော့နော်ယူအပူပေးနိုင်တဲ့တော့ခဲထားတဲ့အသီးတွေ vegetable meats are kept in refrigerated cell service cabinets အဲ့ဒါတွေနဲ့နောက်ပြီးတော့အသီးအရွက်တွေရဲ့အသားတွေကိုတော့ဘယ်ထဲမှာထားလဲဆိုရင်ရေခဲတစ်တာထားတဲ့เนาะဒီ cabinet တွေမှာထားတယ်ကိုယ့်အကိုထုတ်လို့ရတဲ့ထဲမှာထားတယ် which is good at the required temperatures အဲ့ဒါတွေကဆိုဒီလိုအပ်တဲ့ပူချိန်ကိုထိမ့်သိမ့်ထားတယ် they are at 0 degree Fahrenheit for frozen food အဲ့တော့ခဲထားတဲ့အစားအစာတွေအတွက်ကတော့3 degree centigrade Fahrenheit ထားတယ် 28 to 32 degree for the meat and fish 28ကနေ31အထိကတော့ဗာလေအသားတွေနဲ့ငါးတွေလည်းထားတယ်เนาะ28ကနေ38ကလည်းအသားတွေနဲ့ငါးတွေလည်းထားတယ် and 40 to 50 degree for the dairy products and provision 40နဲ့50 degree ထိကတော့ဒီနှုတ်ထွက်ပစ္စည်းတွေကိုလည်းထားတာဖြစ်တယ် The problem of the quick payment has been solved by use of the modern cash register မြန်ဆန်ပေးနိုင်ဖို့ငွေပေးနိုင်ဖို့တက်ကတော့ဗာလဲဆိုရင် keep me ငွေသိမ်းဆက်တွေကိုအသုံးပြုတယ် One such machine called the automatic itemizing and chain computing cash register နောက်တစ်ခုအဲ့လိုပစ္စည်းမျိုးတော့ဗာတော့ကိုယ့်အကိုနော်အလိုအလျောက်ပေါ့လေဒီပစ္စည်းကိုရေတွက်ပြီးတော့မှနော်အဲ့တွက်ချက်တဲ့ဆက်မျိုး
budget ငွေသိန်းဆက်မျိုး the first record the cost of each item ပထမအချက်အားတော့နော်ဒီလိုတစ်ခုချင်းစီနော်အရာတစ်ခုချင်းစီရဲ့တန်ဖိုးကိုတွက်တယ် and total the base နောက်ပြီးတော့စုစုပေါင်းကုန်ကျစရိတ်တွေကိုလုံးပေါင်းလိုက်တယ် then it also register the sum given in payment နော်ပေးတဲ့အခါမှာဆိုရင်လည်းပြန်အားမယ်ငွေပမာကိုလည်းတွက်တယ် and the shoot of the right chain into get near the customer အဲ့ဒီခါမှာဒီ customer ဝယ်တဲ့လူရဲ့နားမှာရှိတဲ့ဒီလိုနော်ဒီဖန်ခွက်လေးတဲ့ဟိုမှာမှန်ကန်တဲ့ငွေပမာဏကိုပြန်အားပေးတယ် some of the advantage of sales service seem to be that တချို့တော့အဲ့လိုနော်ကိုလုံနိုင်တဲ့ဒီ sales service တွေရတော့ဗာလဲဆိုရင် there is no waiting to be served စောင့်စားဖို့မလိုဘူး there is a wide variety of choice ရွေးစရာတွေလည်းများတယ် and it is claimed that the pre-packed meat and vegetable are hygienic ကြိုတင်ပြီးထုတ်ပိုးထားတဲ့အသားတွေအသီးရွက်တွေအားဆိုရင်တော့တန့်ရှင်းတယ် shopping is said to be more streamlined ဈေးဝယ်ရတာပို့ပြီးတော့လွယ်အစီအစဉ်ကြလာတယ် more economical ပို့ပြီးတော့လေနော်စီးပွားရေးကနော်စီးပွားရေးဟိုပါလေစီးပွားဖြစ်လာတယ်ပေါ့လေ nevertheless many people still prefer to sell by small shopkeeper တို့တော့လည်းတချို့များသောလူတွေကတော့ဗာလဲဆိုရင်ဒီ shopkeeper ပေါ့လေဈေးရောက်တဲ့လူတွေကလည်းပေးတာကိုလုပ်ပေးတာကိုလိုချင်ရတယ် who knows them personally သူတို့လူကိုယ်တိုင်သိတဲ့လူတွေဒါမှ we deliver goods to their home ဒါမှမဟုတ်လည်းပဲအဲ့ဒီနော်သူတို့အိမ်တွေကိုငွေကိုပစ္စည်းကိုပို့ပေးတာကိုလိုလားရတယ်တဲ့ so that you had to listen to my explanation and also do the exercise အဲ့ဒါနဲ့ပတ်သက်လို့ရှင်းလင်းချက်ကိုနားထောင်ပြီးတော့လေ့ကျင့်ခန်းလုပ်အဲ့တော့ before you do the exercise you need to read through the passage ဒီလေ့ကျင့်ခန်းမလုပ်ခင်မှာတော့ဒီဟာကိုပြန်ပြီးတော့ဒီနော်စာပိုက်ကိုပြန်ဖတ်ဖို့လိုတယ် answer the following questions in complete sentences အောက်ပါမေးခွန်းတွေကိုမေးခွန်းအပြည့်နော်ဝါကြအပြည့်စုံနဲ့ဖြေပါ during the last few years what has increased သိပြီးတော့နော်နောက်ဆုံးသိမကြခင်ရဲ့နော်နှစ်ပိုင်းတွေထဲမှာဘာတွေတိုးတက်လာခဲ့သလဲ how are the goods provided in the supermarkets ဒီပစ္စည်းတွေကိုဒီ supermarket တွေထဲမှာဘယ်လိုပုံစံမျိုးနဲ့နော်ပစ္စည်းတွေကိုပေးတယ် what are the some of the difficulties of each such stores အဲ့ဒီ store မျိုးတွေရဲ့နော်အခက်အခဲတွေကဘာတွေလဲ what devices are used in the supermarket for purpose of display ပြသဖို့အတွက်ကတော့ဒီ supermarket တွေမှာဆိုရင်ဘယ်လိုကိရိယာတွေသုံးလဲ at what temperature are frozen fruit kept အဲ့နော်ခဲထားတဲ့ဒီအသီးအနှံတွေကိုဘယ်လိုဖယ်အပူချိန်မှာသိမ်းစီတယ်လဲ how is a quick payment done ဘယ်လိုနည်းနဲ့မြန်ဆန်နော်ငွေပေးမှုပြုလုပ်တယ်လဲ what is a one the modern cash register used in the supermarkets နော်ဒီ supermarket ကြီးတွေမှာသုံးတဲ့နော်modern cash register ဒီငွေသိမ်းဆက်ဟာမျိုးကဘာလဲ then other item you can commonly do buy in the sales service store ဘယ်လိုနော်ဒီကိုလောက်ရမယ် sales service store တွေမှာဘယ်လိုနော် item တွေကိုသိမ်းနိုင်တယ်လဲနာမည်တွေ what are the some major sales service store in our country ငါတို့တိုင်းပြည်မှာတော့ဒီလိုကိုလုံနိုင်တဲ့ sales service store တွေကဘာတွေလဲ what do you prefer a sales service store or traditional shop why အဲ့ဒီနော် sales service store တွေကိုမှ traditional shop တဲ့ဆိုင်ကိုဘာလို့နော်လိုချင်ကိုဆန္ဒကြည့်လဲဘာကြောင့်လဲနော်အဲ့ဒါကိုဖြေရမှာဖြစ်တယ်